မိဘတွေမရှိတော့တဲ့နောက်မှာကျရ9000နဲ့အိမ်ကနေနေရတဲ့တိဟတ်တင်ဆိုရဲ့သားစစ်နိုင်တိဟတ်ဦးစစ်နိုင်တိဟတ်ဦးကတော်လိုင်းအစ်ဆက်ကားရီကိုရိုက်ကူးတာများတဲ့တိဟတ်တင်ဆိုနဲ့ဇမအုပ်လို့ရဲ့သားကြီးဖြစ်ပါတယ်စစ်နိုင်တိဟတ်ဦးကတစိန်နှုံးကကလေးတယောက်ဆောင်အဖြစ်အောင်မြင်ခဲ့ပါတယ်ရှင်မိသားစုကအဆင်ပြေခဲ့တာကြောင့်သူ့ဘဝကလူလေးသေးမရှိပြေဆုံးခဲ့ပါတယ်အရွယ်ရောက်တဲ့အထိအမေထမင်းခွင်ကျေးတာကိုစားခဲ့ရပြီးတတိသားတယောက်လိုနေခဲ့ရသူပါ2021ခုနှစ်မှာတော့အမေဖြစ်တဲ့ဇမအုပ်ကအရင်ဆုံးကွယ်လွန်သွားခဲ့ပါတယ်အဖေဖြစ်တဲ့တိဟတ်တင်ဆိုကတော့ဇနီးဖြစ်သူဇမအုပ်ကွယ်လွန်ပြီးနှစ်နှစ်အကြာ2023ခုနှစ်ဖေဖော်ဝါရီလမှာကွယ်လွန်သွားခဲ့ပါတယ်။တိဟတ်တင်ဆိုနဲ့ဇမအုပ်တို့နှစ်ယောက်စလုံးကွယ်လွန်သွားခဲ့ချိန်မှာစစ်နိုင်တိဟတ်အုပ်တို့မောင်နှမနှစ်ယောက်ပဲကျန်ခဲ့ပါတယ်။စစ်နိုင်တိဟတ်အုပ်ကအင်ချက်မြေအယောင်းဝယ်ရတနာအယောင်းဝယ်တွေကိုပြုတ်လုံနေသူဖြစ်ပြီးညီမဖြစ်သူကိုတော့အတော်ဖြစ်သူခင်စပယ်ဦးကစောင့်ရှောက်ထားပါတယ်။အရင်ကကိုပိုင်အင်ချက်မြေကားတွေနဲ့ပြည့်ပြည့်စုံစုံနေလာခဲ့တဲ့စစ်နိုင်တိဟတ်အုပ်ကအခုတော့တယောက်ဆောင်ခံရချမ်းမှာတက်လ9000နဲ့အိမ်ကနေနေရတဲ့ဘဝကိုရောက်ရှိသွားလို့အလုံးကစိတ်မကောင်းဖြစ်နေကြပါတယ်။စစ်နိုင်တိဟတ်ဦးရဲ့ဘွားမှာတော့အနှစ်အမြင့်အတက်ကြတွေကအယံကိုမြန်ဆန်ခဲ့ပါတယ်။မိဘတွေကနိုင်ငံကျော်အမှုပညာရှင်တွေဖြစ်ခဲ့ပြီးပြည်စုံတဲ့ဘွားကနေမိဘတွေမရှိတော့တဲ့နောက်မှာတော့သူတို့မောင်နှမနှစ်ယောက်လည်းတကွဲတပြားစီဖြစ်သွားခဲ့ပါတယ်။စစ်နိုင်တိဟတ်ဦးကအဖေရဲ့အမွေကိုဆက်ခံကျင်နာကြောင်းအမှုပညာအလုပ်ကိုလုပ်တော့မှာပါ။အဖေရဲ့ဆွေမျိုးတွေကတော့စစ်နိုင်တိဟတ်ဦးကိုအမှုပညာအလုပ်ကိုလုပ်မှာသဘောမတူကြပါဘူး။မိဘတွေဆုံးပြီးသွားကြတဲ့ကဆွေမျိုးတွေကိုအဆက်အသွယ်လည်းမလုပ်တော့ပဲစစ်နိုင်တိဟတ်ဦးကသူ့ရဲ့ဘွားကိုကိုယ်တိုင်ပဲထိန်းချောင်းနေရပါတယ်။စစ်နိုင်တိဟတ်ဦးကအိမ်နောက်ကျသွားပြီဖြစ်ပြီးသမီးလေးတစ်ယောက်ကိုမွေးထားပါတယ်။မွေးလာတဲ့တမီးလေးကိုလည်းအမီလိုမင်းသမီးဖြစ်စေချင်လို့အခုကတည်းကဖခင်တယောက်ရဲ့မျက်တာနဲ့အမှုပညာအလုပ်ကိုကြိုးစားသွားမှာဖြစ်ပါတယ်။သူ့ရဲ့တမီးလေးကလည်းအမေဖြစ်တဲ့ဇမအုပ်ဝန်စားသလားလို့ထင်ရအောင်ရုပ်ရည်ချင်းတူနေပါတယ်။သူ့တမီးလေးကိုအသက်ကြီးလိုက်ရင်မင်းသမီးဖြစ်စေချင်တဲ့စစ်နိုင်တိဟအုပ်ကအခုကတည်းကသူ့ကိုယ်တိုင်အမှုပညာလောကထဲဝင်နေတာပါ။စစ်နိုင်တိဟအုပ်ကတစ်ချိန်လုံးကတော့အရန်ချစ်စရာကောင်းခဲ့ပေမယ့်လောကထံကြောင့်ပဲရုပ်ရည်ကပြောင်းလဲသွားခဲ့ပါတယ်။မိဘတွေမရှိတော့တဲ့အပြင်စီစဉ်တွေလည်းမရှိတော့တာကိုနှစ်အနေငယ်အတွင်ကြုံလဲရပေမယ့်စစ်နိုင်တိဟတ်ဦးကတော့ကိုအောက်ကိုကိုပြီးပြန်လဲစူးစမ်းနေပါတယ်။သူ့ရဲ့ရုပ်ရည်နဲ့ပုံမှန်သူမြင်ကြောင်းမင်းသားမဖြစ်နိုင်ဘူးဆိုပြီးပြောတဲ့သူတွေလည်းရှိပါတယ်။ကွန်ဆာတဲ့စစ်နိုင်တိဟတ်ဦးကိုပြိသက်တွေကတော့တသက်ရရလေးဖြစ်စေချင်နေကြပါတယ်။သူ့ကိုမင်းသားမဖြစ်နိုင်ဘူးလို့ပြောတဲ့ဂျားတွေကနေသူကတော့ဖြစ်အောင်လုပ်မှာပါ။သူ့သမီးလေးကအမေဇမအုပ်ကပြန်လဲဝင်စားတယ်လို့ယုံကြည်ထားပြီးဒီဘွားမှလည်းမင်းသမီးဖြစ်အောင်အောင်မြင်စေချင်တယ်လို့တိဟတ်တင်ဆိုရဲ့အမွေကိုလည်းဆက်ခံကျင်တာကြောင့်ဖြစ်ပါတယ်။စနေတီဟုတ်ကအခုတော့ဆိုင်တွေမှာတချင်လိုက်စုံနေပါတယ်။အမှုပညာအလုပ်ကိုပြန်လုပ်ဖို့အတွက်ရန်ကုန်ကိုပြန်ရောက်လာခဲ့ပြီးအိမ်လည်းမရှိတော့တာကြောင့်အိမ်ကနေနေရပါတယ်။မိဆွေအပေါင်းအသင်းတွေရဲ့ဖိမမှုကြောင့်ပဲစနေတီဟုတ်ကအမှုပညာလောကလေးကိုပြန်လည်ဝင်ရောက်လာခဲ့ပါတယ်။မိဘတွေရှိစဉ်တုန်းကအားကိုးစရာရှိခဲ့ပေမယ့်မိဘတွေမရှိတော့တဲ့အချိန်မှလည်းကိုကိုကိုပဲအားကိုးပြီးတော့ကြိုးစားနေသူပါ။စနေတီဟုတ်ရဲ့ရုပ်ရည်ကိုကြည့်ပြီးမင်းသားမဖြစ်နိုင်ဘူးလို့ဝေဖန်သူတွေကလည်းသူ့ဘဝကိုတွေးပြီးနောက်မှာတော့စာနာတနာသွားကြပါတယ်။လောကတိုင်းအလှည့်ပြောင်းနေကြမှာသူယုံကြည်အရာကိုရအောင်ကြိုးစားတော့မှဖြစ်လို့စစ်နိုင်တိဟတ်ဦးကိုကိုကျင်းစာနိုင်ကြပါတယ်။စစ်နိုင်တိဟတ်ဦးကသူ့ရဲ့ပထမဆုံးဇာတ်ကားကိုစစ်နိုင်ရိုစီဆိုတဲ့နာမည်နဲ့ဇဝန်ခန့်အနေနဲ့ရိုက်ကူးပြီးသွားပါပြီ။စစ်နိုင်တိဟတ်ဦးကအမှုပညာအလုပ်ကိုလုပ်ရင်းပရိသတ်ကြီးကရောအပိမာလာဆိုတာကိုမမှပြောသွားပါအောင်နော်။ဗီဒီယိုလေးကိုကြည့်ရှုအားပေးခဲ့တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။